My blade strikes like a splitting wind. Okay, along with Minglava, Bucky came in a juice so library. So, Raku, you know, Fanny, oh, you know, account couldn't you know, miss a page in it. So, the account got general. My mom with don't jet and account per barry, you know. So, my mom with don't jet in a general. Well, yeah, my per barry. So, the general. လက်ရှိတွေ့နေရတော့စိန်46,000လောက်ရှိတယ်ပေါ့နော်ဆိုတော့အခုဒေါ်လာဈေးတွေရင်းတက်တဲ့အတွက်ကြောင့်စိန်ကလည်းအရန်တက်နေပါတယ်ဆိုတော့လောလောဆယ်မှာကျွန်တော်ဒီစတားလိုက်เนาะကျွန်တော်ဩဂတ်လာစတားလိုက်ကိုကျွန်တော်ရင်းကိုကျွန်တော်ရထားပါတယ်ဆိုတော့ဒီစတားလိုက်ဈေးနဲ့တင်ကျွန်တော်တန်နေပြီပေါ့နော်ကျွန်တော်မြန်မာငွေ 3000 ကျက်တန်ဒီဂိမ်းအကောက်ကိုဝယ်ယူအားပေးခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ ကျွန်တော် Facebook page PUBG gaming မှာလာရဆက်တယ်ဝယ်ယူနိုင်ပါတယ်ကျွန်တော်ဗီဒီယိုကိုကြည့်ပြီးအားပေးတယ်ဆိုရင်တော့ကျွန်တော်ရဲ့ video လေးကို VPN ခံပြီးမှအားပေးကြပါ channel လေးကို like and subscribe လုပ်ပေးခြင်းအပြင်အားပေးကြပါအားလုံးကိုကျေးဇူးတင်ပါတယ်ပေါ့နော်ဆိုတော့မကြာခင်မှာလည်းကျွန်တော် giveaway account တစ်ခုပေးဖို့ရှိပါတယ်ပေါ့နော်ဆိုတော့ဒီ giveaway account ပေးတဲ့နေရာမှာပါဝင်နိုင်ဖို့ရတဲ့အတွက်ကျွန်တော် channel လေးကို subscribe လုပ်ထားဖို့ဖြစ်ပါတယ်ပေါ့နော် ကဲဟုတ်ပြီဆိုတော့ကျွန်တော်တို့ဒီမှာဒါကတော့ကျွန်တော်တို့3000တန်ဂိမ်းအကောက်ပေါ့နော်ဆိုတော့ဒီမှာကျွန်တော်တို့ high rank ကကျွန်တော်တို့မတ်တက်မှာဖြစ်ပါတယ် high rank ကကျွန်တော်မတ်တက်စကွတ်တစ်ခုအပိုင်းပါမယ်စကွတ်တစ်ခုရှိမယ်နော်စကွတ်နော်စကွတ်တစ်ခုရှိမယ်ကိုကြိုက်တဲ့လူကိုကိုဆက်ထည့်ပေးလို့ရပါတယ်နောက်ကျွန်တော်တို့ဒီမှာစကင်က97 ဟီးရိုကကျွန်တော်96ဆိုတော့စကင်ကနည်းနည်းလေးပေါ့နော်ဘာဖြစ်လို့ဈေးကြီးတာလဲဟုတ်ပြီဈေးကြီးတဲ့စကင်တွေပါလို့ဈေးကြီးတာဖြစ်ပါတယ်ပေါ့နော်ဈေးကြီးတဲ့စကင်တွေပါလို့ဈေးကြီးတာဖြစ်ပါတယ်ကျွန်တော်ဝင်းရိတ်ကိုတစ်ချက်သွားကြည့်မယ်ဖန်နီအန်ဂျယ်လိုမော်စကိုတမန်တာဝင်းရိတ်တွေပေါ့နော်ဒါဝင်းရိတ်တွေပါ ဆိုတော့ကျွန်တော်တို့ဘာစကင်နေပါမလဲဆိုတော့တစ်ချက်တော့ကြည့်ကြမယ်ဒါတော့နော်မတ်စကင်နေပါနော်မတ်စကင်နေကိုကျွန်တော်ထုံးစံတိုင်းကြော်မှာဖြစ်ပါတယ်နော်မတ်စကင်နေကိုကျွန်တော်ထုံးစံတိုင်းကြော်မှာဖြစ်ပါတယ်ဒါအီလိုက်စကင်နေ အကျွန်တော်တို့မှာဗလတန်စကင်တစ်ခုတွေ့မယ်လင်းစပယ်ရှယ်ဂူရှင်စဗလတန်စကင်ကူဖရာဗလတန်စကင်ကျွန်တော်ဟာရာဘူဇာဆာမတ်စကင်ဖန်နီကျွန်တော်ဆာမတ်စကင်အန်ဂျယ်လာအီပိဂရော့အီပိလင်းအီပိရဖဲလာအီပိဆေဘာအီပိနာနာအီပိမော်စကိုအီပိ အပိကျွန်တော်တော်တော်များများပါမယ်အဲ့ဂရန်ဂျာထရန်စဖော်မာပါမယ်ကျွန်တော်ရိုဂျာထရန်စဖော်မာပါမယ်လပူစပယ်ရှယ်ပါမယ်ယင်အကျွန်တော်ဒီမှာဂျောဟိုက်အီလိုက်ပါမယ်ယင်စတားလိုက်ပါမယ်နော်ဒီစတားလိုက်ကဒီရှိလိုက်ပိုင်းမှာမထွက်ထားတယ်ဆိုတော့ကျွန်တော်ဒီယင်စတားလိုက်ကိုမဝေရသေးတဲ့တူအတွက်တော့ဝတ်တည်ပဲပေါ့နော်အဲ့ဒီမှာရှယ်ဘက်စကင်တွေကတော့ So, if you have a gun, you can use a gun, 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 a gun,
ဟုတ်ကျွန်တော်တို့တော်တော်တန်ပါပြီဆိုတော့3000 sorry 3000ကျက်ဆိုတဲ့ဈေးနှုန်းမှာကျွန်တော်တို့တော်တော်တန်နေပြီဆိုတော့ hero ကကျွန်တော်ဒီမှာတစ်ချက်ပြမယ် hero ဒါကျွန်တော်လက်ရှိရှိရဲ့ hero ပါဒါကျွန်တော်လက်ရှိရှိရဲ့ hero တွေပါမနော်ကြော်ပြကျွန်တော် emblem တစ်ချက်တော့ကြည့်မယ်ဒါကျွန်တော်တွေ့နေတဲ့ emblem ပါနောက် omas niba ဖြစ်တော့မယ်တိတ်မလို့တော့ဘူးဒါ recording emote တစ်ချက်တော့ကြည့်မယ်အဲ့တော့ရှိတဲ့ emote တွေပေါ့နော်ဒါရှိတဲ့ emote တွေပါကဲဟုတ်ပါပြီဆိုတော့ဒီနေ့ကျွန်တော်ပြလိုက်တဲ့3000တန်ဂိမ်းအကောက်ကိုဝေယူဆက်သွင်းစိတ်ဝင်စားပဲဝေယူဆက်သွင်းခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ Viber ဖုန်းနံပါတ်လာရဆက်သွင်းနိုင်ပါတယ်ကျွန်တော် Facebook page မှာလည်းလာရဆက်သွင်းနိုင်ပါတယ်ဆိုတော့ဒီအကောက်ကျွန်တော်မြန်မာငွေ3000ကျပ်ဖြစ်ပါတယ်ပေါ့နော်ဆိုတော့ဒီအကောက်ကိုကျွန်တော်တို့ဝေယူခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ Viber Facebook page လာရောက်ဆက်တွေ့ဝေယူနေမှာတော့ဗီဒီယိုလေးကိုပြပြခံပြီးကြည့်ပေးခြင်းအပြင်လည်းအားပေးကြဖို့ကျွန်တော်တောင်းဆိုလိုက်ပါတယ်ပေါ့နော်ကြောက်ပြီးအားလုံးကျေးဇူးတင်ပါတယ် See you next video guys